တော့မှသူနဲ့ကျွန်တော်ဟာတငယ်ချင်းအောင်ဆောင်ထားတဲ့ချစ်သူတွေဖြစ်တယ်လို့ချစ်သူအောင်ဆောင်ထားတဲ့တငယ်ချင်းတွေလည်းဖြစ်ခဲ့တယ်ဘယ်တော့မှကျွန်တော်တို့လက်ထပ်ဖြစ်ကြမှာမဟုတ်ဘူးဆိုင်ကယ်စီးရင်လမ်းဘေးမှာအဝါရောင်ပန်းလှလှလေးတွေပွင့်နေတာတွေ့တော့လေသူ့ကိုမြင်စေခြင်းမိတယ်ပန်းနဲ့တစ်ပင်လှလှလေးတွေစိုက်တက်တဲ့သူ့အကြောင်းတွေတွေးမိသွားရင်ပန်းတွေကိုဓာတ်ပုံရိုက်ဖို့တတိယဆိုင်ကယ်ကိုလမ်းဘေးကပ်ရက်ပြီးနောက်ကျောင်းပြန်လှည့်ပြီးတော့ပန်းတွေကအလှမပြတ်သေးပါသူ့ကိုအဲ့ပန်းတွေမြင်စေခြင်းလိုက်တာလေသူသာမြင်ချစ်မှာပဲတေးဝေးဆိုပြီးပန်းလေးတွေနဲ့အတူသူ့ကိုဓာတ်ပုံရိုက်ပြီးဖို့ပြောမှာပဲနောက်ပြီးပူတက်တဲ့ရက်လေးနဲ့မျက်လုံးပြူးပြူးလေးနဲ့ချစ်ရတဲ့တငယ်ချင်းမလေးဟာပန်းလေးတွေပွင့်တယ်လို့ကျွန်တော်ရိုက်ပေးတဲ့ဓာတ်ပုံလေးတွေထဲမှာပြုံးနေပါလိမ့်မယ်နောက်ပြီးအဲ့ဒီပုံတွေကို Facebook ပေါ်တင်ပြီး photo credit to ဟိုရုပ်ဆိုးကောင်ဘာညာကျွန်တော်ရန်စပါလိမ့်မယ်ကောင်းကင်မှာမိုးသားအချို့ညိုနေတဲ့ညနေတစ်ခုပါကျွန်တော်အိမ်နဲ့နည်းနည်းလှမ်းတဲ့ဈေးကိုသွားတဲ့လမ်းဟာရှင်းလင်းလွန်းနေလို့ကြည်ဘူးတဲ့ရုပ်ရှင်တချို့တောင်သတိရမိသွားတယ်လူမရှိတဲ့လမ်းမကြီးကြီးပေါ်မှာကျွန်တော်တယောက်တည်းဆိုင်ကယ်ကိုဖြည်းဖြည်းစီးရင်လမ်းဘေးဝဲရာကိုငေးလာခဲ့မိတယ်ကျွန်တော်ဟာပေတီနေခဲ့မိတာနှစ်ကာလအချို့လဲကြာခဲ့ပြီညဆိုတညလုံးမအိပ်ပဲအရက်တွေထိုင်တော့တနေ့လုံးဘာအလုံးမလုပ်ပဲအိပ်ညနေဘက်ဆိုရင်သားရဲတွင်ကအစာရှာထွက်တဲ့ဝင်ပလီလိုကျွန်တော်အပြင်ကိုထွက်တယ်တိတ်ကြီးကျယ်တဲ့အလုပ်တော့မဟုတ်ပါဘူးကျွန်တော်အရက်ထွက်ဝေတာပါဒါပဲလုံးဆရာရှိရလေဒီလိုနဲ့အဝါရောင်ငုပန်းတွေနဲ့အတူတတိယချင်းဟာကျွန်တော်ကိုအမြဲနှွေးထွေးပေးခဲ့တဲ့တငယ်ချင်းလေးရဲ့ပါးပြင်ပေါ်မှာပေါ့ကျွန်တော်မှာနှွေးလို့ခေါ်တဲ့အမျိုးသမီးတူရှိခဲ့ပါတယ်ကျွန်တော်လက်ထပ်ဖို့အထိရွေခဲ့ဘူးတဲ့အမျိုးသမီးပေါ့ဒါပေမဲ့လွဲခဲ့တယ်ပေါ့ဗျာနှွေဟာကျွန်တော်နဲ့လက်ထပ်ဖို့14ရက်အလိုမှာတခြားမျိုးသားတူနဲ့လက်ထပ်သွားခဲ့ပါတယ်တိုင်းသည့်ပြည်သည့်ကျွန်တော်အတိုင်းဝိုင်းတွေကလူတွေအကုန်သိအောင်ကျွန်တော်အထိနာခဲ့တဲ့ဇက်လန်တစ်ပုဒ်ပေါ့နောက်ပြီးကျွန်တော်နဲ့နှွေနဲ့အဆင်ပြေနေခဲ့တဲ့နေ့ရက်တွေမှာတော့ကျွန်တော်တငယ်ချင်းလေးဟာကျွန်တော်နဲ့မနီးမဝေးမှာရှိနေပေးခဲ့ပါတယ်အဲ့ဒီချိန်တွေတုန်းကကျွန်တော်ကောင်မလေးနှွေကျွန်တော်တချင်းဆိုတဲ့ဘားကိုရောက်မလာတဲ့ညတွေတိုင်းတငယ်ချင်းလေးကတော့ရောက်လာလေးရှိတယ်ကျွန်တော်တချင်းဆိုတဲ့ဘားလေးရဲ့ပကြီကားတွေရှိတဲ့နေရနာမှာအမြဲထိုင်ရင်တငယ်ချင်းလေးဟာကျွန်တော်ကိုအမြဲပြုံးပြီးကြည့်နေခဲ့တယ်ကျွန်တော်တချင်းဆိုတာကိုပေါ့ကျွန်တော်တချင်းဆိုတာကိုအရက်တောင်ရင်ပြုံးလေးထိုင်ကြည့်နေတဲ့တငယ်ချင်းမလေးသူကလည်းစမ်းနေဘယ်တော့မှဘီယာမတောက်ဘူးမိန်းကလေးသာဆိုတယ်ဝီစကီပြင်းပဲချလိရှိတယ်ဒါကြောင့်ပဲကျွန်တော်တငယ်ချင်းဖြစ်လာတာနေမှာအကြိုက်တူတယ်လေသူကကျွန်တော်လက်ကိုကင်ကြည့်ပြီးနင်းလက်လေးတွေကတဲသွဲလေးတွေနေအမှုပညာလောကမှာအောင်မြင်အောင်မှာတဲ့တငယ်ချင်းလေးကပြောခဲ့တယ်ငါအခြေရေးမှာတော့အမြဲရှုံးနေဟာလို့ပြန်ပြောတော့မင်းမကြည့်လို့မသိတာပါတဲ့တငယ်ချင်းလေးကပြုံးဆက်ဆနဲ့ကျွန်တော်ကိုကြည့်ရင်ပြောတယ်အဲ့ဖူးတက်တဲ့တငယ်ချင်းမလေးဟာကျွန်တော်အမြဲလိုရည်ချင်အောင်စတတ်တာပဲကျွန်တော်အိမ်ညဆိုင်းတီးဆိုင်ရဲ့အချစ်ကမင်းသားမှာပါဆိုတဲ့တခြင်းကိုဆိုခဲ့တယ်လေနှွေမလာခဲ့တဲ့ညတညပေါ့ကျွန်တော်အိမ်ဘားလေးမှာတခြင်းဆိုတိုင်းကျွန်တော်ကောင်မလေးနှွေလာမလားလို့မျှော်ခဲ့ဘူးတယ်ကျွန်တော်ဟာအနားရောက်မလာတဲ့အချစ်ကိုအမြဲရှာဖွေခဲ့ပြီးအနာနာမေတ္တာတရားတွေကိုတော့မျက်စိမှောက်ခဲ့တယ်ထင်ပါရဲ့သူကျွန်တော်ကိုစားနောက်ခဲ့တဲ့တခြင်းစာသားလေးလို့မင်းမကြည့်လို့မသိတာပါပေါ့အဝေးကြီးကအချစ်တွေနောက်ကိုပဲအမောဆူအောင်ပြေးလိုက်မိရင်အချစ်ကမင်းသားမှာပါပေါ့လေဒီလိုနဲ့ပဲတချို့အရာတွေနဲ့ကျွန်တော်လွဲခဲ့တယ်နှွေမှာတခြားလူရှိနေတယ်လို့ပြောပြီးကျွန်တော်ငိုခဲ့တဲ့ညတငယ်ချင်းမလေးရဲ့တက်ခန်းဝရဏာမှာပေါ့ကျွန်တော်တို့အရက်တွေတစ်ခွက်ပြီးတစ်ခွက်တောက်တယ်ငါအဲ့ဘာမှတချင်းမဆိုချင်တော့ဘူးဟာလို့ပြောတော့ तू ကသဘောပဲတေးဝီမပြောတော့တဲ့အရာမှမနေနဲ့လေတဲ့နောက်ပြီးနင်အိမ်မှာဆိုခဲ့တဲ့တချင်းလေးတွေကတော့မိုက်ပါတယ်လို့ပြောတယ်
အချစ်ကမင်းနာမှာပါတချင်းလားလို့ကျွန်တော်ကရဲရင်မေးပြီးတော့သူကရဲတယ်နောက်ပြီးကျွန်တော်ကိုစိုက်ကြည့်ပြီးတော့မဟုတ်ဘူးတပီသူမရွှေထားလို့ခက်တီတီပဲဖြေတယ်ကျွန်တော်အရန်ဝမ်းနေမိသွားတော့တာပဲတငယ်ချင်းလေးကအချစ်ကြောင်သတိထားမိအောင်ပြောပြတဲ့အချိန်ကျွန်တော်ချစ်တဲ့မိန်းမတယောက်ကသူ့စိတ်အမောင်ဘက်ချမ်းကယောက်ျားတယောက်စီကျွန်တော်ကိုထားပစ်ခဲ့ပြီးရောက်နေခဲ့ပြီလေယောက်ျားတယောက်နဲ့မိန်းမတယောက်ပတ်သက်တယ်ဆိုတာမဆန်းပါဘူးဒါပေမဲ့လေဒီလိုကျွန်တော်အရာရာနဲ့လည်းလွဲခဲ့ပါတယ်သူလည်းသိပါတယ်ကျွန်တော်လည်းသိပါတယ်ကျွန်တော် The Forbidden Bar မှာတပီသူမရွှေထားတဲ့ချင်းဆိုခဲ့တဲ့ညကကျွန်တော်ဘယ်လောက်ထိအလူးလေးဒဏ်ရာတွေရခဲ့တယ်လဲဆိုတာကိုပေါ့အဲ့ညကျွန်တော်တချင်းဆိုတာကိုຫນွေလေးနောက်ဆုံးမြင်ခဲ့ရခြင်းပါပဲတငယ်ချင်းမလေးလည်းဘားရဲတောင်းလေးမှာထိုင်ရင်ကျွန်တော်အဲ့နေရာမှာနောက်ဆုံးမြင်ခဲ့ရခြင်းပါပဲຫນွေဟာအဲ့ညမှာကျွန်တော်နဲ့နောက်ဆုံးတွေ့ခဲ့ရပြီးကျွန်တော်တော့တငယ်ချင်းလေးအခန်းစီမနဲ့အစောကြီးသွားနှုတ်ခဲ့ပါတယ်နောက်ပြီးအိတ်ချင်မှုတူဖြစ်နေတဲ့သူ့ကိုဖက်ပြီးငိုခဲ့တာပေါ့အဲ့ညသူမဟုတ်အဲ့ဒီမနက်မှာကျွန်တော်သူ့ကိုဖက်ပြီးအိပ်ပျော်သွားခဲ့ပါတယ်တကယ်ကို tired of drama နည်းရများပါပဲနှွေဟာကျွန်တော်မဟုတ်တဲ့တခြားယောက်ျားတဦးနဲ့လက်ထပ်ဖို့အထိပတ်သက်နေခဲ့တယ်ဆိုတာကိုပထမဦးဆုံးသိခဲ့ရတာမို့လို့ပါကျွန်တော်နှွေကိုရှော့တွက်မိခဲ့တယ်ထင်ပါရဲ့အဲ့ညရဲ့နောက်ရက်များမှာနှွေနဲ့ကျွန်တော်ဟာတခါပဲထပ်တွေ့ပြီးအဆက်အသွယ်ပြတ်တောက်သွားခဲ့ပါတယ်ကျွန်တော်တငယ်ချင်းမလေးကတော့ငွေဆောင်ကမ်းခြေကိုရောက်ခဲ့ကြတယ်တကယ်တော့ကျွန်တော်တို့အတူသွားခဲ့တာမဟုတ်ပါဘူးတငယ်ချင်းမလေးဟာသူ့ကိုရက်အတော်ကြာပြစ်ထားတဲ့ကျွန်တော်ကိုတေးဝေလေးရေဘာလုပ်နေလဲလို့မက်ဆေ့ပို့ခဲ့ပါတယ်သူပို့တဲ့စာလေးကဘာမှမထူးဆန်းပါဘူးဒါပေမဲ့တလောကလုံးနဲ့လာအနေငယ်အပြန်အလှန်အဖက်မလုပ်ဖြစ်တဲ့ကျွန်တော်အတွက်တော့စမ်းပါတယ်ပင်လေကြီးစီသွားငိုနေတယ်လို့ကျွန်တော်စာပြန်ပို့တော့တငယ်ချင်းမလေးကဝါအောင်ငိုထားအချစ်ကလေးလို့စာပြန်ပို့ခဲ့တယ်သူကျွန်တော်ပေါ်ကောင်းခဲ့တယ်ဆိုတာသိပါတယ်ဒါပေမဲ့ဒီလောက်ထိကျွန်တော်ဆွဲထူပေးမယ်လို့တော့မျှော်လင့်မထားခဲ့ဘူးသူ့မှာလည်းသူ့ဘဝနဲ့သူရှိတယ်လေသူ့ဘဝမှာလည်းလက်ထပ်ဖို့ရည်ရွယ်ထားတဲ့အမျိုးသားတူရှိမှာပဲကျွန်တော်ကိုပြောမပြခဲ့တာပဲဖြစ်မှာပေါ့ကျွန်တော်မပါတော့သူ့ဘဝရဲ့အိမ်မက်တွေမှာကျွန်တော်မပါတဲ့တေးသွားတွေရှိခဲ့လေကျွန်တော်ကတော့ပျော်ရွှင်စွာအတူဆိုပေးမိမှာပါဒီလိုနဲ့ကျွန်တော်ရှိနေတဲ့ကမ်းခြေစီတငယ်ချင်းမလေးလိုက်လာခဲ့တယ်ຫນွေလက်တက်သွားတဲ့တဲ့င်းကိုတရက်နောက်ကျပြီးမှကြားရတယ် Forest Home Resort ဆိုတဲ့ဟိုတယ်တီးတီးလေးဟာတောင်ကုန်းတီးတီးလေးပေါ်မှာတသားရင်တီးတီးလေးတွေစောက်ထားတာပေါ့ကျွန်တော်အဲ့နေရာလေးမှာတယောက်တည်းငြိမ်သက်ပုံအောင်နေတဲ့အချိန်ချစ်ရတဲ့တငယ်ချင်းမလေးကအဲ့နေရာထိကျွန်တော်ကိုရှာဖွေပြီးလိုက်လာခဲ့တာပဲကျွန်တော်တို့ပင်လယ်ကိုအတူငေးခဲ့ကြတယ်နောက်ပြီးကျွန်တော်ဟာအားကိုးရှိသွားတဲ့ကလေးတယောက်လိုပင်လယ်ကြီးစီမှာတကယ်ချင်းကိုဖြစ်ခဲ့တယ်လေမနေ့ဆိုကျွန်တော်တို့အစောကြီးမနေ့စာထစားကြတယ်အပြင်မှာဝယ်စားရင်ပတ်စံကုန်တယ်လေလို့ပြောရင်ကျွန်တော်တို့ရေကြတယ်မနေ့စာစားပြီးရင်ဂျိုသားတွေလာမဖမ်းအောင်ပြန်အိတ်ကြစို့ဆိုပြီးကျွန်တော်တို့မီးမလာတဲ့အခန်းငယ်လေးထဲမှာပြန်အိတ်ကြတယ်ရေမောကြတယ်ကျွန်တော်နဲ့လက်ထက်ခါနီအမျိုးသမီးလေးဟာကျွန်တော်ကိုထားရစ်ခဲ့ပြီးတခြားသောဂျိုသားတစ်ကောင်နဲ့လက်ထက်သွားတာစမ်းပါတယ်ဒီလိုပဲကျွန်တော်ဟာကျွန်တော်တငယ်ချင်းမလေးနဲ့ဟိုတယ်ကန်းထဲမှာတခါတခါအကြီးကျယ်ငိုရင်းတခါတခါအဲ့ကောင်မလေးရဲ့နှကမ်းပပလေးတွေကိုနမ်းရင်းညဆိုအရက်တွေအတူမူရင်းဂီတာတီးပြီးသချင်းတွေဆိုရင်လူအဖြစ်ရဲ့ရှုပ်ထွေးပုံကိုခင်းချင်းပြနေမိတာပဲကျွန်တော်ကလည်းစမ်းနေဟိုတယ်ရဲ့ရန်ဒါကနေပင်လေကြီးညမြင်ကွင်းကိုငေးနေမိတာမနဲ့မိုးလင်းလူအထိပါပဲတကယ်တော့ပင်လေကြီးကိုတိကျမမြင်ရပါဘူးကောင်းကင်အောင်ဆောင်ထားတဲ့ပင်လေကြီးဟာမှိုင်းညွတ်အုပ်ဆိုင်လို့တိတ်ဆိတ်ချင်းနဲ့စိန်ခေါ်နေတယ်ကျွန်တော်ကရန်ဒါမှာတယောက်တည်းထိုင်နေတယ်ကျွန်တော်ဟော်လိုဂီတာလေးကကျွန်တော်အနာကျမ်းပြင်မှာလဲကျလို့ကျွန်တော်တစ်ခွက်ပြီးတစ်ခွက်တောက်မိနေတယ်ကျွန်တော်မျက်စိရှိတဲ့အမောင်တုကြီးကိုငေးရင်အယမ်းမှုနေပြီပဲဂီတာကိုကောက်ကင်ရင်ကျွန်တော်အတွက်အယမ်းအမတ်တရားဖြစ်နေတဲ့သချင်းလေးကိုညှိစုံမိတော့တယ်
တပြီသူမရွှေထားရဲ့ချေမတူဘဝအနေချလေးအစင်တန်လဲဝေးกว่าနေမဖြစ်မှန်းလဲတွေးပါသလေဒါပေမဲ့တန်ရောစင်တွေတွေ့တာရပါသည်ကိုလေတချင်းတစ်ပုတ်ပြီးသွားတော့နောက်တစ်ပုတ်အရက်ကလည်းနောက်တစ်ခွက်ကျွန်တော်ကိုယ်ပိုင်တချင်းနေနဲ့နှွေးအတွက်ရေးပြီးနှွေးကိုအမြဲဆိုပြနေကြတချင်းလေးဆက်ဆိုဖြစ်တယ်ကျွန်တော်အိမ်လိုဖြစ်နေတဲ့ The Forbidden Bar မှာနောက်ဆုံးအပိတ်အနေနဲ့ဆိုနေကြတချင်းအကိုလိုဖြစ်နေတဲ့ကိုကျော်ထက်နဲ့တခြားတီးဝိုင်းဖွဲ့သားတွေအလွတ်ရတဲ့တချင်းရှုပ်ပွားနေတဲ့မင်းစပင်လေးတွေငါရဲ့တွေ့တဲ့လွေဝဲနေတွေရဲ့ဒါဟာတွေစပယ်တွေလဲကျွေငါတွေ့တော့ယူတော့မယ်တွေတေဝီတော်ပြီလေရုပ်ချက်ပြောလာတဲ့တငယ်ချင်းမလေးဟာကျွန်တော်ကိုနောက်ကျောကနေတိုင်းဖက်လိုက်တယ်ကိုတေးဝေလေးကြီးအိပ်ရအောင်တော့တဖွာဖွာပြောရင်းကျွန်တော်စပင်တွေကိုသူ့လက်နဲ့ထိုးဖွာရင်းတငယ်ချင်းမလေးဟာငိုခဲ့ပါတယ်မူးမူးနဲ့အိပ်ပျော်သွားတဲ့ကျွန်တော်ဟာနောက်တနေ့မနက်မှာနောက်ကျမှနိုးလာခဲ့တယ်တငယ်ချင်းမလေးကကျွန်တော်နိုးချင်းကော်ဖီပူပူလေးတောက်ရအောင်စီစဉ်ပေးထားတယ်အိတ်ချင်မူးတူနဲ့ထထိုင်နေတဲ့ကျွန်တော်မျက်နှာကိုရေဆူနေတဲ့လက်တွေနဲ့လာပုတ်ရင်းကျွန်တော်နေရွက်တွေကိုတော်တော်လေးနာအောင်ဆွဲလိမ့်ပြီချစ်လားလို့မေးခဲ့တယ်ကျွန်တော်သူ့ကိုတကယ်ချစ်ပါတယ်အရန်ဆိုးလို့ရတဲ့ကိုနေချင်းသလိုနေလို့ရတဲ့ဇာတိမျိုးလေးကိုချစ်တယ်လို့ချစ်တာလေကျွန်တော်ကော်ဖီတောက်နေတဲ့အချိန်တငယ်ချင်းမလေးကကျွန်တော်အဝတ်တွေကိုတီတီတက်တက်ခောက်ပြီးခီးဆောင်အိတ်ထဲထည့်ပေးနေတယ်ကျွန်တော် secret လေးကိုမင်းညှိရင်နေမလို့နေတာလဲဟင်းလို့မေးတော့ပြန်ကြမယ်လေလို့သူကဖြေတယ်ကျွန်တော်အိမ်မက်ကလန့်နိုးသလိုအထိတ်တလန့်ဖြစ်သွားပါတယ်ဟုတ်တယ်လေအခုချိန်ကျွန်တော်ရောက်နေတဲ့နေရာဟာကျွန်တော်တက်တက်လုံးနေလို့ရတဲ့နေရာမဟုတ်သလိုအခုလိုအခြေအနေတွေဟာလည်းကျွန်တော်တက်တက်လုံးဆက်လျှောက်သွားရမယ်ဘဝနဲ့လမ်းမဟုတ်ဘူးမလားကျွန်တော်အိမ်မက်ကလက်နိုးသလိုအထိတ်တလန့်ဖြစ်သွားတယ်ကျွန်တော်တို့အိမ်ပြန်ကြတဲ့လမ်းမှာသူကကျွန်တော်ကိုတေးဝေနေမိမမယူနဲ့နော်လို့ပြောတယ်ကျွန်တော်နေထိုင်မှုပုံစံရဲ့ကျွန်တော်ရခဲ့ဘူးတဲ့ဒဏ်ရာတွေရဲ့ဟာတော်ရုံမိမကြောက်တီးခံနိုင်မှာမဟုတ်ဘူးလို့လည်းပြောတယ်ငွေဆောင်ကနေရန်ကုန်ထိခရီးမှာတငယ်ချင်းမလေးဟာကျွန်တော်ရင်ခွင်ထဲပျော့ပျော့ခွေခွေလေးအိပ်ပြီးတော့လိုက်လာခဲ့တယ်ဒါဟာပထမဆုံးချိန်သူ့ကိုပျော့ပြောင်းနူးညံ့လွန်းစွာမြင်ခဲ့ရတာပါပဲအသေးမှာအကျော်တင်းလှတဲ့ကျွန်တော်အာယွန်းလေဒီလေးကိုလေရန်ကုန်ရောက်တော့ကျွန်တော်ဇာတိနေမြို့လေးစီဆက်သွားရအောင်ပါမယ်ရန်ကုန်နဲ့အဝေးကြီးကအဝါရောင်ပန်းလှလှလေးတွေပွင့်တက်တဲ့လူရှင်းနေတဲ့လမ်းမကြီးတွေရှိတဲ့မြို့စီပေါ့သူကတော့အဲ့တရေ6တက်တဲ့မြို့ကြီးမှာကြံခဲ့တာလေတငယ်ချင်းမလေးကတေးဝေငါပြောက်သွားရင်လိုက်မရှာနဲ့နော်လို့ပြောခဲ့တယ်နင်ကလည်းဟာလို့ကျွန်တော်စိတ်ပြည့်ညစ်ညူးစွာပြန်ပြောပြီးတော့သူကတစ်ချက်လေးတောင်မပြုံးပဲကျွန်တော်မျက်နှာကိုငေးကြည့်နေခဲ့တယ်နောက်ပြီးတော့ဆက်ပြောတယ်သူဟာလက်ထက်ချင်းကိုလုံးဝမယုံကြည်တဲ့အကြောင်းလူတွေတယောက်နဲ့တယောက်လက်ထက်ကြမယ်လို့တွေးပြီးချစ်ကြတာကိုအယမ်းကိုရည်ကျင်တဲ့အကြောင်းနောက်ဆုံးအချစ်ဆိုတာကိုတော့မယုံကြည်တဲ့အကြောင်းပြောခဲ့တယ်လူနှစ်ယောက်အတူရှိနေတဲ့အချိန်မှာပဲအဲ့အချိန်တွေကိုပျော်ရွှင်စွာဖြတ်တန်းတဲ့အကြောင်းအတူရှိခဲ့ကြတဲ့အချိန်မှာပျော်ခဲ့ပြီးရင်မနှက်ပြန်ဆိုတာအရေးမပါတော့တဲ့အကြောင်းသူပြောခဲ့တယ်နောက်ပြီးတေးဝေငါတို့ကယူဖြစ်ကြရင်လဲကွဲမှာပဲတဲ့ကျွန်တော်အမေအိမ်ရှိတဲ့ဇာတိမြို့လေးကိုပြန်ရောက်ခဲ့ပါတယ်အမေကတော့သူ့သားဘာဖြစ်လာလားအမြဲကြိုဆိုလျက်ပါပဲကျွန်တော်ညညဆိုဂီတာတီးရင်အရက်တွေမူးအောင်တောက်ရင်ကြပြားတွေဖက်ရင်ကျွန်တော်ညတွေကိုအချိန်ဖြုံးခဲ့တယ်ကျွန်တော်သပင်ရှည်ထားတယ်ကိုလေးချိန်ကပေါင်30လောက်တိုးလာတယ်ဖြတ်တန်းခဲ့ဘူးတဲ့ဘဝတွေအားလုံးကိုမေ့ပစ်တယ်ဆိုရှယ်နယ်ဝါကိုရှောင်တယ်ခင်ခဲ့တဲ့မိတ်ဆွေတွေနဲ့လည်းအဆက်အသွယ်တွေဖြတ်ပစ်တယ်ပျော်စရာသချင်းတွေအတူဆိုခဲ့ဘူးတဲ့တီးဝါရလူတွေအပါဝင်ပေါ့ဒါတောင်နှွေမှာသမီးလေးတယောက်ရှိနေပြီဆိုတဲ့သတင်းကိုကြားရသေးတယ်ဆိုင်ကယ်စီးရင်လမ်းမေးမှာအဝါရောင်ပန်းလှလှလေးတွေပွင့်နေတာတွေ့တော့လေသူ့ကိုမြင်စေချင်မိတာပါပဲ
တငယ်ချင်းမလေးဟာပန်းနဲ့တစ်ပင်လှလှလေးတွေစိုက်ရတာကိုကြိုက်တယ်အခုတော့သူဟာကျွန်တော်ရဲ့မြမပြည်ရဲ့အဝေးဆာကူရာပန်းတွေပွင့်တဲ့တိုင်းပြည်မှာမြမပြည်တဲ့ပုံမွန်းချက်တဲ့မြို့ပြလှိုင်းတွေထဲမှာမျောရင်းကျွန်တော်ကိုခြံထားခဲ့ပြီပဲသူလည်းကျွန်တော်ကိုခြံထားခဲ့တတ်တာပဲနော်ဆိုင်ကယ်စီးရင်လမ်းဘေးမှာအဝါရောင်ပန်းလှလှလေးတွေပွင့်နေတာတွေ့တော့လေသူ့ကိုမြင်စေခြင်းမိတယ်သူနဲ့ကျွန်တော်ဟာတငယ်ချင်းအောင်ဆောင်ထားတဲ့ချစ်သူတွေဖြစ်တယ်လို့ချစ်သူအောင်ဆောင်ထားတဲ့တငယ်ချင်းတွေလည်းဖြစ်ခဲ့တယ်ဘယ်တော့မှတဲ့ဘယ်တော့မှကျွန်တော်တို့လက်ထပ်ဖြစ်ကြမှာမဟုတ်ဘူးစင်ငိမ့်ရဲ့ပရင်းပေါက်ကကြောင်စာအုပ်မှဖတ်ကြားပါတယ်ခင်ဗျာ